ဆိုတော့ NDA ကတကယ်ကောင်းတယ်တကယ်ကောင်းတယ်เนาะနောက်ဒေါ်လာလေးတန်းနေချီပြီးရမှာလीเนาะဆိုတော့တကယ်ကောင်းတဲ့အချက်ပါဆိုတော့နောက်ပြသူသုံးထားတဲ့စကားလုံးကဘောင်ကျေပြတ်တဲ့ခါကြတော့ကျွန်တော်တို့ကအများကြီးအများကြီးအများကြီးကိုလိမ္မာပါနဲ့ပါနဲ့တလို့ပေါ့เนาะဆိုတော့ဥဆောင်သူတွေလိမ္မာရင်လိမ္မာတလို့လူရဲကရဲလူရဲကရဲတလို့လူရဲကရဲယုံတစ်ခုတည်းနဲ့လည်းမရဘူးပြတ်လားလုတ်တဲ့ကင်တဲ့ပြောတဲ့ဆိုတဲ့ပေါင်းသက်သင်းသက်နော်ဥဆောင်တဲ့စီမံခန့်ခွဲတဲ့မှလည်းရတာပြတ်သီလားဆိုတော့အဲ့ဒါဆိုရင်အကျိုးရှိမယ်ဆိုတော့ကျွန်တော်တို့ရဲ့ဟီရိုကြီးဇလန်စကီကိုတွေ့မှာပေါ့နော်ဆိုတော့ဟုတ်တယ် NDA ကိုအကျိုးရှိရှိသုံးကြဖို့ပဲလိုတယ်နော်ဆိုတော့ဇလန်စကီဆိုလို့ရှိရင် White House တတိကိုရောက်သွားပြီเนาะဟိုမှာတကယ်ကိုဂျိုးဘိုင်ဒန်နဲ့တွေ့เนาะနောက်သူကလုံးဝ icon เนาะဇလန်စကီကို short မထွက်နဲ့သူက global trademark ပါလုပ်လိုက်တာဆိုတော့သူကကျွန်တော်တို့ဟိုအဝယ်စားစားသူများတွေလို့ဟိုဟာစုတွေတိုင်နေလုံမနေဘူးစစ်ဖြစ်နေတဲ့ကာလမှာအစ်စီပဲเนาะသူ့ဘာသူသူဝတ်နေကြအဲသူပုံစံအတိုင်းသွားတယ်နော်အဲ့ပုံစံနဲ့ပဲအကုန်လုံးကလည်းသူ့အရှိတိုင်လက်ခံနေနော်အဓိကတော့ဗျာသူကဘာကိုစွန့်ညိပေးနိုင်လဲဆိုတော့ဒီယူကရိန်းကပေါ့နော်တိုက်ခိုက်နေတာနော်ပြန်ပြီးတိုက်ခိုက်နေဆိုတာသူကသူတို့ကိုသူတို့ကိုကျေးဇူးရှင်ကြီးဖြစ်ကိုသူတို့ကပုံဖော်လိုက်တာဗျာသိလားအဲဆိုရက်ကကြတော့ဟိုရုရှားရဲ့နော်ရန်လိုမှုနော်နောက်တစ်ခါကျတော့ဒီမိုကရေစီအခွင့်အရေးတွေနော်အဲ့ဒါတွေကိုသူတို့ကရှေ့တန်းကနေပြီးတော့ကာကွယ်ပေးနေတယ်ဆိုတော့အဲအဲ့ဒီဥစ္စာကိုသူတို့ကလှုပ်လိုက်တယ်နော်လှုပ်လိုက်တဲ့အခါကျတော့သူကပေါ့ဘာပဲဖြစ်ဖြစ်လေဂျေဇူးရှင်ကြီးကိုဆိုတော့ဝိုင်းပြီးတော့ထောက်ပို့ရတာဟုတ်သားပဲငါတို့မတိုက်နိုင်ဘူးပေါ့နော်သူကတိုက်နေတယ်သူတို့ကအသေးခံနေတယ်ပေါ့ဗျာနော်ဆိုတော့အခါကျတော့အကုန်လုံးကဝိုင်းပြီးတော့ထောက်ပံ့ရတာနော်နောက်တစ်ခါကျတော့ဒီပုဂ္ဂိုလ်ကဇာလန်စကီကသူကပြောတဲ့ဆိုတဲ့ပေါက်တဲ့တင်းတဲ့နော်အခွင့်ရေးနဲ့အချိန်ခေါက်လဲသူကသိနော်ဘယ်အချိန်မှာဘယ်လိုလုပ်ပြီးဘယ်လိုပြောရမလဲဘယ်အချိန်မှာဘယ်လိုပေါင်းရမလဲဘယ်အချိန်မှာဘယ်စကားပြောပြီးဘာလုပ်ရမလဲဆိုသူကအဲ့ကြတော့ကြိုးကြောင်စင်ကြင်နိုင်မှုနဲ့အမျော်မြင်ကြီးမှုပေါ့ဗျာနော်အဲ့ဒါ ड़ी နောက်ကကြတော့သူကစီမံခန့်ခွဲမှုတွေတော်တော်ကောင်းနေဗျာနော်ဆိုတဲ့အခါကျတော့တကဘာလုံးကသူ့နောက်ပါသွားရတယ်ပေါ့နော်တကယ်ကို global hero ကြီးဖြစ်သွားတယ်ဆိုတော့ဇလန်စကီကကျွန်တော်ထက်နှစ်နှစ်လောက်ငယ်တယ်ဗျာသိလားနှစ်နှစ်လောက်ငယ်တယ်ငငလေးရှိသေးတယ်နော်နောက်တစ်ခါကျတော့ဇလန်စကီကိုကြည့်လိုက်လို့ရှိရင်ဇလန်စကီကယူကရိန်းနိုင်ငံရဲ့သမ္မတသာဖြစ်နေတာနော်ယူကရိန်းနိုင်ငံရဲ့သမ္မတသာဖြစ်နေတယ်သူကဂျူးလူမျိုးလူနည်းစုပေါ့ဗျာနော်တကယ်တော့ဆိုတော့လူနည်းစုဂျူးလူမျိုးသို့တော်သူကအမိမျိုးချက်တယ်အမိမျိုးချက်တယ်နော်သူမွေးဖွားရတိုင်းမျိုးချက်တယ်သူ့ပြည်သူတွေကလည်းခွဲခြားမှုမရှိပဲနဲ့နော်နေရာပေးတယ်ဆိုတဲ့ဟာကိုကျွန်တော်တွေ့ရတယ်ဆိုတော့ဇလန်စကီကိုကျွန်တော်တို့မျက်စိထဲမှာမြင်အောင်ကြည့်ရမယ်ဆိုလို့ရှိရင်မြန်မာပြည်မှာမွေးပြီးကြီးပြင်းတဲ့နော်တရုတ်ကလားလိုဟာမျိုးပေါ့ဆိုတော့ဒီနေရာမှာကျွန်တော်တို့မြန်မာပြည်သူတွေအနေနဲ့လည်းကျွန်တော်တို့ခွန်အားယူစရာနော်သင်ကန်းစာယူစရာကကျွန်တော်တို့ဒီမြန်မာပြည်မှာမွေးရင်မြန်မာပဲလीနော်ဆိုတော့အခါကျတော့မြန်မာနိုင်ငံသားတွေပေါ့နော်သူတို့တွေကိုကျွန်တော်တို့ကအခွင့်လန်းနေအခွင့်အရေးတွေကိုဖွင့်ပေးရမယ်လုပ်ပိုင်ခွင့်ပေးရမယ်အဲ့ဒါကိုကျွန်တော်တို့ကလက်ခံနိုင်ရမယ်နော်ဆိုတော့ဒါပေါ့ဆိုတော့ခေတ်ဆက်ဆက်နော်မြန်မာစစ်တပ်ကလုတ်လာတာနေဝင်းတို့အာနာရှင်တွေလုတ်လာတာပါလေသူတို့အကြက်တဲတွေ့လို့ရှင်အကလားဘမအထီကယုံလုတ်လိုက်တရုတ်ဘမအထီကယုံလုတ်လိုက်လူမျိုးကြီးဘာသာကြီးပေါ့ဗျာနော်ဒါတွေလုတ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ကျွန်တော်ယူကရိန်းမှာဇလန်စကီကိုကျွန်တော်တို့ကချိန်ပြီးတော့ဘာလို့သင်ခန်းစာယူစရာရှိလဲဆိုတော့ဩသူများတမ်းပြီးဒီမှာတကယ်ကိုလူမျိုးလူနည်းစုဖြစ်တော်လဲနော်အသက်ငယ်တော်လဲဩသူတို့တွေယုံကြည်ပါလားနော်နေရာပေးပါလားဆိုတော့ကျွန်တော်တွေ့ရတယ်နော်ဆိုတော့တအားပြင်ကိုကျွန်တော်တို့ကောင်းဆောင်ကောင်းရှိလို့ရှင်တိုင်းပြည်ကတင့်တယ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်เนาะကဘာကအစကဘာကောင်းဆောင်ကြီးအဖြစ်လက်ခံရတယ်လीเนาะဆိုတဲ့ခါကျတော့ဟိုဘလောက်အရေးကြီးတယ်လဲတော်လိုင်းကြီးနဲ့ကောင်းဆောင်မှုနဲ့ဟိုအရေးကြီးတယ်လဲเนาะတော်လိုင်းကြီးနဲ့စီမံခန့်ခွဲမှုဘလောက်အရေးကြီးတယ်လဲဆိုတာကိုကျွန်တော်တွေ့ရအဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာက NDAA ကိုကျွန်တော်တို့ကကောင်းကောင်းလေအသုံးချနိုင်ဖို့လိုတယ်အဲ့တော့
NDBA နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကပြောချက်ဆိုချက်ဆွေးနွေးကြတဲ့အခါကြတော့ဗျာဟိုသူများတွေကချက်တွေလက်တွေအများကြီးပဲပြောပြပြီလीနော်ဆိုတော့ကျွန်တော်ကအဓိကကတော့နည်းနည်းလေးလိုအပ်နေတဲ့အကြောင်းအရာလေးတစ်ခုနှစ်ခုလောက်ကိုပဲကျွန်တော်ထောက်ပြမယ်နော်အဲ့ဒီမထောက်ပြခင်ဒီ live ကိုကျွန်တော်အခုကြည့်နေတဲ့လူရဲ့ဘလောက်လဲတဝက်တော့မရှိသေးဘူး share ထားတာနော်ဆိုတော့မြတ်မြတ်လေး wine share နော် wine share ပေးပါဦးနော်အဓိကကတော့ကျွန်တော်ပြောနေတဲ့အကြောင်းအရာကြီးအရင်ရေးကြည့်တယ်ပြည်သူတွေအတွက်ကိုအရင်ရေးကြည့်တယ်ပြည်သူတွေအနေနဲ့ informed decision မဟုတ်ဗျာနော်ကျွန်တော်တို့ဆုံးဖြတ်ချက်တွေချတဲ့နေရာမှာမှန်မှန်ကန်ကန်ချနိုင်မှုဆိုတဲ့သတင်းချက်လက်တွေလိုပါတယ်ဆိုတော့ဒီမိုကရေစီရှင်သန်ဖွံ့ဖြိုးဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီပါလီမန်နေနော်နောက်တစ်ခါကျတော့အစိုးရပြီနော်တရားရေးဌာနပြီနော်ဒီမန္တန်ကြီး3ရက်ဆိုပြီးတော့ကျွန်တော်တို့ပြောကြတာတိုးတော့အဲ့မန္တန်ကြီး3ရက်ကိုတို့ကအပြန်အလှန်ထိန်းကျောင်းနေတာပြောတာဗျလက်တွေ့မှာအဲ့မန္တန်ကြီး3ရက်ဆိုတာကတခါတခါကြာလို့ရှိရင်ဟိုမကင်းရမကင်းကြောင်ပတ်သက်ရပတ်သက်ကြောင်နေရရှိတတ်တယ်နော်ဆိုတော့ကကြတော့ဟိုဒါကျွန်တော်ပြည်သူအကျိုးကိုရှေ့ရှုပြီးတော့နော်ဘယ်သူမှမယူရွယ်ဘူးနော်ဘယ်ပါတီဘယ်အဖွဲ့အစည်းဟိုမှလည်းကျွန်တော်တို့မယူရွယ်ဘူးတော်တော်လေကျွန်တော်အနည်းဆက်ဆုံးเนาะဥပမာကိုပြရမယ်ဆိုလို့ရှိရင်2015နဲ့2020အတွင်းပါလီမန်ရဲ့မလုတ်ကင်နိုင်စွဲကိုကြည့်ကြည့်လို့ရှိရင်เนาะဆိုတော့ဒါကိုတွေ့ရပါလေဒီပုံမှာကျွန်တော်တို့ကသင်ခန်းစာယူရမယ်ပါလီမန်ဆိုပြီးတော့ကျွန်တော်တို့ကပြည်သူ့လွတ်တော်အမျိုးသားလွတ်တော်ဆိုပြီးအဲ့လွတ်တော်တွေထားတယ်ဆိုတာကကျွန်တော်ပြည်သူတွေဘက်ကနေပြောရက်တည်ပြီးတော့เนาะတန်းပြီးကောင်းကျိုးလုပ်ဖို့တော်တော်လေကျွန်တော်တို့ဟို2015နဲ့2020အတွင်းမှာတော့ပါလီမန်ကဟိုအပေါ်ဒီဘက်အုပ်ချုပ်ရေးနဲ့တော်တော်ကြီးကိုຫນွေတော့နော်ຫນွေတဲ့ခါကျတော့ပါလီမန်တီးအရန်ကြီးအသက်မရှိလာဘူးအဲ့ဒါကိုကျွန်တော်တွေ့ရတယ်နော်ဆိုတော့ဒါမကောင်းဘူးဗျမကောင်းဘူးနော်ဒီမိုကရေစီရှင်တန်ဖို့ဆိုလို့ရှိရင်ခုနကအုပ်ချုပ်ရေးမန်တိုင်းတရားစီရင်မန်တိုင်းဥပဒေပြည့်ရေးမန်တိုင်းနေဆိုတာအပြန်အလှန်ထိန်းကျောင်းအောင်မှာဖြစ်ပါတယ်နော်ဆိုတော့ဒီကျွန်တော်တို့ဒီမိုကရေစီတကယ်ကိုရှင်သန်ထွန်းကားတဲ့ကျွန်တော်တို့ဒီဘီဒိတ်မှာဆိုလို့ရှိရင်တိုင်းပြည်အကျိုးအတွက်ဆိုလို့ရှိရင်ပါတီတူနေပါစေနော်ကျွန်တော်တို့ယက်တီချက်တွေကကွဲပြားပါလေဒီပေါ်မှာယက်တီချက်တွေကွဲပြားလို့မင်းတို့ကပါတီပေါ်ကိုတစ္ဆာခောက်ဖောက်တယ်မင်းတို့ကငါတို့ခေါင်းဆောင်ကိုတစ္ဆာဖောက်တယ်ဆိုတဲ့ဟာမျိုးမရှိဘူးပြသည်လားဆိုတော့ဒါကဒီမိုကရေစီရင့်ကျက်မှုလို့ပြောရမလားလူလူရေချင်းမြင့်တက်လာမှုလို့ပြောရမလားပေါ့နော်အနည်းဆက်ဆုံးဆိုလို့ရှိရင်ကျွန်တော်တို့ဒါကဟိုဥရောပသမဂ္ဂကနေပြီးတော့ထွက်ဖို့လို့ပေါ့နော်ဒီဘီဒိတ်မှာဆိုလို့ရှိရင်ကျွန်တော်တို့ခွေတွေပေါ့ဗျာเนาะအဲ့ဒါတွေသူတို့ပြောကြဆိုကြတဲ့အခါမှာဒီ conservative party ကအဲ့ချေအာဏာရနေတာအဲ့တော့အာဏာရနေတဲ့ဝန်ကြီးချုပ်က David Cameron ကြာတလားဆိုတော့သူကအာဏာရနေတဲ့အချိန်မှာအဲ့သူကတွဲအဲ့ဒီအချိန်မှာအဲ့ဒီ Boris Johnson ကခွေဆိုတော့ဒါပါတီတူတယ်เนาะပါတီတူတယ်အဲ့တော့အပြန်လာအဲ့တော့ဘာဖြစ်တယ်လဲဆိုတော့ဟို Labor မြန်မာမလူပါတီတွေတော့အများကြီးမရှိဘူးပေါ့ဗျာเนาะบริสเซปก็ပြောတာပါเนาะပါတီတော့အများကြီးမရှိဒီမှာတော့3-4ပါတီပဲဗျာเนาะအမအဓိကပါတီကြီးဟာအားကောင်းတာကဟိုလီဗာနဲ့ကွန်ဆာဗေးတစ်ကိုเนาะကွန်ဆာဗေးတစ်ကိုဆိုရက်ခါကြတော့အဲ့ဒီမှာဘာဖြစ်တယ်လဲဆိုတော့ကွန်ဆာဗေးတစ်ကဟိုသူတို့ခွဲရီသမားတွေကလီဗာကခွဲရီသမားတွေနဲ့တူတဲ့အတွက် line တူတဲ့အတွက်ပေါင်းပြီးတော့ဒါတိုင်းပြီးအကျိုးရှိရှိပြီးတော့ပဲလုပ်တာเนาะပေါင်းပြီးတော့သူတို့ campaign တွေလုပ်တယ်ထုံနီးတူစွာပဲကျွန်တော်တို့တွဲရီသမားတွေနဲ့တွဲရီတူအောင်လုပ်တယ်ဒီပေါ်မှာပါလီမန်ဒီမှာသူတို့ debate တွေလုပ်ကြတဲ့အခါကျတော့အာပြောဥစ္စာပေါ့နော်အပြန်အလှန်ပြောဆိုကြတယ်ဆွေးနွေးကြတယ်နော်ညှင်းခုန်ကြတယ်အဲအဲ့ဒါပြီးသွားပြီးတော့ဒီနိုင်ငံကတော့တိတ်ချစ်ဖို့ကောင်းတယ်သိလားပါလီမန်ပြီးသွားပြီနော်ပြီးသွားပြီဆိုညရောက်ပြီဆိုလို့ရှိရင်နေခင်းတော့ပါလီမန်ထဲမှာအသေးအတန်ရှူးရှူးရှက်ရှက်ဂူဂဲဂဲတွေနဲ့နော်ပြောကြဆိုကြအာတချို့တွေဆိုခုံတွေကိုလက်သီးနဲ့ထုတယ်နော်နောက်တစ်ခါကျတော့သူတို့ပါလီမန်ထဲမှာဒါ UK နိုင်ငံရဲ့ trademark လို့ပဲပြောရမှာပေါ့နော်သူတို့ထိုက်ကန်နဲ့ဥစား speech ကပြောနေပြီဆိုလို့ရှိရင်ဟိုပါထောက်ခံနေသူတို့ရဲ့ခေါင်းဆောင်ကြီးကပြန်ဆွေးနွေးတာထောက်ခံနေဆိုယေပြန်ကြည့်ကြည့်ပြန်စိတ်ဝင်စားဖို့ကောင်းတယ်နော်ဟုတ်ကဲ့ဗျဟုတ်ကဲ့ဗျ dark side ပေါ်ထဲမှာဟုတ်တယ်ဗျတကသူတို့ကမစန့်ကျင်ဟိုပါလက်မခံတဲ့လူတွေဆိုလို့ရှိရင်ဟူးကလေးကလာလူတော့ပြောစရာရှိတယ်ပေါ့ဒါပေမဲ့ lively ဖြစ်တယ်နော် lively ဖြစ်တယ်ဟိုပါဗျအသက်ဝင်နေတယ်ပေါ့နော်တနေ့ကဗျာနိုင်ပေါင်းများဆိုဆွေးနွေးနေကြတာဗျာเนาะဟိုကျွန်တော်တို့ဟိုမြန်မာပြည်လွတ်တော်တွေပုံစံမျိုးဆိုလို့ရှင်เนาะအဲ့ဒီတော့ပြောမှာမသိဘူးဗျာเนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမိုကရေစီ
စံနှုန်းနေပေါ့နော်တကယ်ကိုဒီမိုကရေစီရပြီဆိုရင်တော့ကျွန်တော်လေးစားလိုက်နေအောင်ပါပေါ့နော်ဟုတ်တယ်မလားဒီမိုကရေစီမရှိသေးတဲ့အချိန်ကျွန်တော်တို့ကအခုလောလောဆယ်ကတော့စစ်ကြီးဖြစ်နေတဲ့အချိန်မှာတော့စစ်ကိုတော့ဆက်နေတူအောင်မတိုက်ကြအောင်ပါပေါ့နော်စစ်အဲ့ဒါကကျွန်တော်တို့ကရောထွေးလို့တော့မရဘူးနော်တခါကျွန်တော်ကကရှေ့မှာတင်ပြခဲ့တယ်နော်ကျွန်တော်တို့ဘယ်သူမှမကြည့်ရဘူးတော်တော်လေဒီအပြာလန်ထင်းကြောင်းအမေမန္တန်ကြီး၃ရက်ကနော်အဲသူ့ကိုအဲ့လိုမျိုးပေါ့အပြာလန်မထင်းကြောင်းနိုင်ဘူးဆိုလို့ရှိရင်ဘာတွေအဓိကလိုလာလဲဆိုတော့သတင်းမီဒီယာတွေနဲ့ CSO ဆိုတဲ့အရက်ဖက်အဖွဲ့စီတွေကလိုလာတယ်နော်အရက်ဖက်အဖွဲ့စီတွေလိုလာတယ်ဆိုတော့သတင်းမီဒီယာတွေလိုလက်ခွင့်ရဖို့လိုတယ်နော်သူတို့တွေပြောခွင့်ဆိုခွင့်သတင်းယူခွင့်ဖိနှိပ်ချုပ်ချယ်ခြင်းကင်းစွာနဲ့လုပ်နိုင်ခွင့်ဒါတွေလိုသလိုကျွန်တော်တို့အရက်ဖက်အဖွဲ့စီတွေပြောခွင့်ဆိုခွင့်နော်ဝိပန်ပိုင်ခွင့်နေလို့တာပေါ့နော်ဆိုတော့ကကျွန်တော်တို့ဒီအရက်ဖက်အဖွဲ့စည်းတွေကဘာကြောင့်ထောက်ပြကြလဲနော်ဝိပန်ကြသလဲဆိုတော့ပြည်သူတွေကိုသတင်းစကားတွေပေးမယ်သတင်းနော်လွတ်လပ်တဲ့မီဒီယာဆိုလဲအဲ့လိုပဲဆိုတော့ဓမ္မသာလျင်ကျွန်တော်တို့ကအစိုးရဖြစ်စီနော်အဲနောက်တစ်ခါကျတော့ပါလီမန်ဖြစ်စီနော်နောက်တစ်ခါကျတော့ဟိုတရားရေးမန္တန်ဖြစ်စီပေါ့လေနော်အဲ့ဒါတွေပေါ့နော်အဲ့ဒါတွေဖြစ်စီကျွန်တော်တို့ဟိုဒီအရက်ဖက်အဖွဲ့စီတွေကထိန်းကြောက်အောင်ပါပေါ့လေနော်ထိန်းကြောက်အောင်ပါပေါ့နော်ထိန်းကြောက်အောင်ပါပေါ့ဆိုတော့ကကြတော့ဆိုတော့တို့ကထိန်းကြောက်နေပြောဆိုတယ်ဆွေးနွေးတယ်ဆိုတဲ့ဟာကဒါချစ်လို့လीနော်ချစ်လို့ပါချစ်လို့ပါပြည်သူတွေကိုပို့ချစ်လို့တို့ကပြောကြဆိုကြတယ်အဲ့တော့ထုံနီးတူစွာပဲကျွန်တော်တို့နော်ဒီဒေါ်လာရေးကြီးအောင်ဖို့ဆိုလို့ရှိရင်အရက်ဖက်အဖွဲ့စီတွေကနော်ပြောကြဆိုကြဝီဘန်ကြထောက်ပြကြပေါ့သိကောင်းပါလေအဲ့တော့ကဆိုတော့ကျွန်တော်တို့တွေကနော်အဖွဲ့စည်းမဟုတ်တော့လေကျွန်တော်ဆိုရင်တော့ဒါတတိပုဂ္ဂလပေါ့လीနော်ဆိုတော့အရက်ဖက်ဖွဲ့စည်းတော့မဟုတ်ကျွန်တော်တို့ကမီဒီယာကဲ့သို့ပေါ့စောင့်ကြည့်တဲ့သူတွေနော်လိလာသူတွေဝီဘန်သုံးသက်သူတွေအနေနဲ့ကျွန်တော်ပြောပြတဲ့အခါမှာ NDAA ကိုကျွန်တော်နည်းနည်းလေးနော်မစူစလောက်လေးလိလာကြည့်တဲ့အခါမှာဟိုအားရစရာတွေအရန်ကောက်နေနော်အဲ့မှာသူတို့နော်ဟို PDF တို့ EAO တို့နော်NUG တို့ NUCC တို့เนาะဓာတ်တွေကိုတရားဝင်သုံးပြီးတော့ဒီအမေရိကန်နိုင်ငံအမျိုးသားကာကွယ်ရေးဥပဒေဆိုတဲ့ပုံစံမျိုးအထိကိုเนาะမျိုးဒီကျွန်တော်တို့အမေရိကန်နိုင်ငံလုံခြုံရေးကိုဓာတ်ရိုက်မြန်မာပြည်နဲ့ချိတ်ဆက်လိုက်တယ်ဆိုတဲ့ဟာကတွေ့ရတယ်တွေ့ရတဲ့အခါကျတော့သိကောင်းပါတယ်เนาะသိကောင်းပါတယ်ဆိုတော့ဒီပေါ်မှာကျွန်တော်တို့ခေါင်းဆောင်ကြီးများကဟိုလုံနိုင်လုံနိုင်တယ်လို့เนาะအမျော်မြင်ရှိရင်အမျော်မြင်ရှိတယ်လို့ကျွမ်းကျင်ကျွမ်းကျင်တယ်လို့เนาะလုံရဲကံရဲဆုံးဖြတ်ရဲရှိရှိတယ်လို့ပြောရဲဆိုရဲနော်လုံနိုင်လုံနိုင်တယ်လို့စီမံခန့်ခွဲမှုကောင်းရင်ကောင်းတယ်လို့ကောင်းဆောင်မှုကောင်းရင်ကောင်းတယ်လို့အများကြီးအကျိုးရှိမှာနော်အများကြီးအကျိုးရှိမှာအဲ့တော့စိန်ခေါ်မှုတွေမရှိဘူးလားရှိတာပေါ့နော်1000ကျော်ရှိမှာ1000ကျော်ရှိမှာ3000ကျော်ရှိမှာအဲ့တော့ဒီစိန်ခေါ်မှုအကြီးကြီးကိုနော်ဘလို့မှကြိုတင်ခံမလို့မရတဲ့ဒေါ်လာရေးကြီးကိုဥဆောင်နေမှာတော့အဟိုအကဟိုလိုဖြစ်လို့ဒီဟာဒီလိုဖြစ်လို့ဆိုတော့စင်ကြီးစင်လက်စင်နေရတည်တော့မပေးကြနဲ့နော်ဟိုဖာတီရလည်းမလုံနဲ့မဖာနဲ့နော်မြင်အောင်ကြည့်မြင်အောင်ကြည့်ပြီးလို့ရှိရင်ကျွန်တော်တို့ကဘလို့ဖြစ်အောင်ဖြေရအောင်လုပ်မလဲဘလို့ကောင်းအောင်လုပ်မလဲအဲ့ဒါကိုပဲကျွန်တော်တို့ကစူးစမ်းကြရမှာပေါ့နော်ဆိုတဲ့အခါကျတော့ကျွန်တော်တို့ NDA ထဲမှာကျွန်တော်စိတ်ဝင်စားတဲ့အကြောင်းအရာတွေရှိတယ်ဗျတက်လားအဲ့ဒီမှာကျွန်တော်အဓိကစိတ်ဝင်စားတာကဘာလဲဆိုတော့ဒီငွေကြေးခွဲဝေသုံးဆွဲဖို့ကိုရေးထားတဲ့စာသားတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဘော်ပြီးတွေ့မိတာရှိတယ်နော်ဘလို့အဖွဲ့စီဘလို့ပုံကူတွေကိုနေရာပြီးမယ် sorry အငွေကြီးတွေပြီးမယ်ဆိုတာကိုကျွန်တော်သွားတွေ့တယ်အဲ့တော့ကျွန်တော်အနေနဲ့ဒီနေရာမှာเนาะတင်ပြချင်တာကဒီ NDAA ကပေးလာမယ်เนาะကျွန်တော်တို့မြန်မာပြည်အတွက်သုံးရမယ်ခေါင်းစဉ်တွေเนาะခေါင်းစဉ်တွေအဲ့ဒါကရပ်တင်ရထိုက်เนาะလက်ဝဲရထိုက်တဲ့ပုံကူတွေရဲ့လက်ထဲကိုတကယ်ရောက်ဖို့လိုတယ်ဒါမှကျွန်တော်တို့အနာနဲ့စေးနဲ့တဲ့လိမ့်မယ်ဒါကိုကျွန်တော်တင်ပြတယ်။ဒါမှမဟုတ်ဘဲနဲ့เนาะကျွန်တော်တို့ကြိုတင်ပြင်ဆင်ပြီးသား plan ကြီးတစ်ခုပေါ့ဗျာเนาะအဲ့လိုမျိုးပုံစံမျိုးဖြစ်သွားရင်တော့မကောင်းဘူး။ကျွန်တော်ဒီလောက်လေးပဲတင်ပြချင်တယ်။ဘာကြောင့်လဲဆိုတော့အဲအဲ့ဒီမှာကျွန်တော်တွေ့ရတာဟို CDM စစ်သားတွေအတွက်ကိုဘယ်လိုစီစဉ်မယ်တို့เนาะအဲအရက်ဖက်အဖွဲ့စီဘယ်လိုတို့เนาะနောက်တစ်ခါကျတော့ကျွန်တော်တို့တက်ရင်တစ်ဖွဲ့ PDF ကိုဘယ်လိုတို့ကျွန်တော်တို့တွေ့ရတဲ့နေရာမယ်ကျွန်တော်နည်းနည်းလေးကျွန်တော်ပါကျွန်တော်ချိန်ထိုးပြီးတော့လိုက်ပြီးတော့စဉ်းစားကြည့်တာပေါ့ဗျာเนาะဆိုတော့မြေပြင်သတင်းနေနေပေါ့ဆိုတော့မြေပြင်သတင်းနေနေဆိုတဲ့အခါကျတော့ကျွန်တော်တို့ဟိုပကပပပပလဖပြောမလားဒါမှမဟုတ်ဆိုရင် NUG အောက်ကတရင်တက်ဖွဲ့တွေဖွဲ့တဲ့ပုံစံကိုပဲကျွန်တော်တို့ပြောမလား
เนาะสรอกตองใบหมาวอเหมี่ยวใบหมาวอเลใบหมาวบ่จนฉิกูมีเปิมาชื่อนี่เดตุดิกูได้เนาะตะเร็งฉะละดิปีละได้ยาจี้ชื่อเดจนกูဟိုဖုန်းနေခေါ်ပြီးတော့เนาะကျွန်တော်တို့ဆွေးနွေးလာတာရှိတယ်ပြောပြလာတာရှိတယ်ဆိုတော့အခါကျတော့ကျွန်တော်ဓာရီကိုနှိမ့်စင်ကြရတယ်နှိမ့်စင်တိနေရတဲ့အခါကျတော့ဆိုတော့ဒါပေမဲ့ကျွန်တော်တို့ကတဖတ်တတ်တော့ဘယ်တစ်ခုမှကျွန်တော်တို့မပြောပါဘူးတိုးတော့လေသတင်းအချက်လောက်တော့ကျွန်တော်တို့ပေးမယ်ပေါ့ဒီเนาะအားအမျိုးလေးရှိတယ်ဆိုတော့အခါကျတော့ကျွန်တော်တို့အဲ့တော့စဉ်းစားတော့ထပ်ပအဖเนาะပအဖဆိုတော့အုတ်ချုပ်ကြီးเนาะအုတ်ချုပ်ကြီးအုတ်ချုပ်ကြီးပေါ့เนาะအုတ်ချုပ်ကြီးဆိုတော့ပကဖဆိုတာကပိတုဆက်ပြเนาะပါလာဖဆိုတာကပိတုလုံချူကြီးဒီနှစ်ခုကိုเนาะဘာကြောင့်ဖွဲ့တယ်လဲဆိုတာကိုကျွန်တော်စဉ်းစားဘာကြောင့်ဖွဲ့တယ်လဲဆိုတာအခုကကျွန်တော် NDAA ပြီးတော့မှကျွန်တော်ထပ်ပြီးစဉ်းစားတာเนาะ NDD ဒီ NDAA ရဲ့အထက်မှာပါတဲ့စာသားတွေကိုကျွန်တော်ကြည့်တဲ့အခါမှာတော်တော်စိတ်ဝင်စားသွားတယ်เนาะစိတ်ဝင်စားသွားတယ်ဘာကြောင့်လဲဆိုတော့ CDM စစ်သားတွေရဲ့ဒီအတွက်ကိုသူကအခန်းတခန်းဟိုအခန်းတခန်းဆိုတာလေအဲ့မှာသူစာချောင်းနေပေါ့ဗျာသူတို့ဖော်ပြထားနေပါတယ်ပေါ့နော်ပါတဲ့ခါကျတော့ okay ကျွန်တော်တို့ရိုးရိုးလေးပဲစဉ်းစားကြည့်ပေါ့နော်ဆိုတော့ NDAA ဆိုတာက funder ဖြစ်သွားပြီပတ်စံပြီးတဲ့ funder ဖြစ်သွားပြီပေါ့နော်ဆိုတဲ့ခါကျတော့ဒီ funding ကိုနော်ဘလို့ဘောင်တဲကနေသုံးမလဲဘလို့ခေါင်းစဉ်အောက်ကသုံးမလဲဆိုတာကစဉ်းစားကြရတယ်ဒါတွေကကျွန်တော်တို့ရပ်ဖတ်အဖွဲ့အစည်းတွေเนาะ CSO တွေ CBO တွေလုပ်ဖူးတဲ့အတွေ့အကြုံတွေရှိတဲ့လူဆိုလို့ရှိရင်တော့သိပါလိမ့်မယ်เนาะဆိုတော့ Fender တယောက်ကပတ်စံပေးပြီဆိုလို့ရှိရင်ကျွန်တော်တို့ကသူကသူ့ခေါင်းစဉ်နဲ့သူပေးတာ哦เนาะဘာလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်အထွက်ကိုသုံးရမလဲပေါ့ဆိုတော့ဓာရီကိုဘောင်ဝင်အောင်မြန်းเนาะကြိုတင်စီစဉ်ထားပြီးတော့တင်လိုက်တဲ့ proposal လာเนาะဒါမှမဟုတ်လို့ရှိရင်လည်းအဲ့ဒီဟာပေါ်ကိုဘောင်ဝင်အောင်လုပ်ထားတဲ့ဟာလားပေါ့เนาะစဉ်းစားစရာတစ်ခုရှိတယ်ဘာကြောင့်လဲဆိုတော့ Backup ဖဆိုတာဒီကျွန်တော်တို့အခုကြားတဲ့ဟာတွေကဘာဒီလဲဆိုတော့အဲ CDM လုတ်ထားတဲ့တက်ဖက်ကပေါ့နော်ဟိုပုံကူတွေကဥဆောင်မှုနေရာသို့မဟုတ်အကြံပေးမှုနေရာတွေပေါ့အဲ့ဒါတွေရှိမယ်နော်နောက်တစ်ခါကျတော့ဟိုကျွန်တော်တို့ဟို NDE လွတ်တော်ကိုယ်စားလှယ်ဒေါ်ကြီးများနော်ဥဆောင်နေရာတွေရှိမယ်ဒါမှမဟုတ်နီးစပ်တဲ့ပုံကူတွေဥဆောင်နေရာတွေရှိမယ်ပေါ့အဲ့တော့ဒါကအဲ့တော့ပတ်ကဖဆိုတာဒီဘယ်ခေါင်းစဉ်အောက်ကိုဝင်သွားတယ်လဲဆိုတော့ CDM စက်သားရဲ့ခေါင်းစဉ်အောက်ကိုဝင်သွားတာပေါ့နော်เออจนปัลลัพพะဆိုတာကဘယ်လောက်ထိအောင်သူတို့လုပ်ဖို့ကြိုးစားနေပြီလဲတော့ကျွန်တော်တို့မသိဘူးမသိတော့လေပัลลัพพะဆိုတာကအဓိကတော့ CDM ရဲတို့ဘာလို့ပေါ့ဗျာကျွန်တော်တို့เนาะအဲ့ဒီအနေထားဆိုတဲ့ခါကျတော့ဒီခေါင်းစဉ်အောက်ကိုဝင်အောင်များလုပ်တာလားပေါ့စဉ်းစားစရာတခုတော့ရှိတာပေါ့เนาะတခါကျွန်တော်တို့เนาะတောင်ပိုင်းမှာတချို့ကျွန်တော်တို့ကြားတာကဘာတွေရှိတယ်လဲဆိုတော့ကျွန်တော်ပြောတယ်ဝင်မြတဲ့သတင်းချက်လက်တွေကနော်ဟိုလွဲတယ်ဆိုရင်လာပြီးတော့ comment ရေးပြလို့ရပါတယ်ကျွန်တော်ကမှန်ကန်တဲ့သတင်းချက်လက်တွေပြန်လိုက်ပြီးတော့ထောက်ပြပေးလို့ရပါတယ်ကျွန်တော်တို့ကအချက်လက်ပေါ်မှာ motive ဆွေးနွေးတာဖြစ်တဲ့အတွက်ဘယ်ပုံကိုရေးမှကျွန်တော်တို့မရှိနော်ဆိုတဲ့အခါကျတော့အဲ့ဒီပုံကိုရေးဆိုရင်တော့ကျွန်တော်စိတ်ဝင်စားဘူးじゃတိလားနော်ကျွန်တော်အားသာတော့ view လည်းစိုက်မှာမဟုတ်နော်ဒီအချက်လက်နဲ့ကျွန်တော်ကပြောမယ်ဆိုရင်တော့မြည်သူမဆိုးကျွန်တော်ကနောက်ကွယ်ရလည်းဆက်သွယ်လို့ရတယ်ဒီမှာလည်းလာပြီး comment ရေးလို့ရတယ်နော်channel နဲ့လာပြောအဲ့တော့တချို့ကျွန်တော်တို့တောင်ပိုင်းမှာတချို့တက်ရင်တက်ဖွဲ့ပြီပေါ့เนาะဖွဲ့လိုက်တဲ့ဟာတွေကဘယ်လိုရှိသလဲဆိုတော့တချို့ဟာတွေက NCA လမ်းကြောင်းအောက်ကပုံကူတွေကနေပြီးတော့ uniform ပြောင်းဝတ်လိုက်တယ်ဆိုတဲ့ပုံကူမျိုးဒါမျိုးတွေကျွန်တော်ကိုသတင်းပေးလာတဲ့ဟာတွေရှိတယ်ဆိုတော့မြေပြင်မှာခုနကလက်တွေ့လုတ်တဲ့เนาะဒေသဆိုင်အကကွေတက်ဖွဲ့ငယ်လေးတွေရှိတယ်တောင်ပိုင်းမှာလည်းရှိတယ်เนาะတောင်ပိုင်းမှာလည်းရှိတယ်သူတော့သူတို့တွေကဘလောက်ပဲကြိုးစားပြီးလှုပ်လှုပ်เนาะသူတို့မရကြဘူးပေါ့เนาะအတူရှိဘာညာဆိုတော့သူတို့တနေ့နဲ့ပြာတောင့်ခံပြီးတော့ကိုယ့်ဘက်ကိုရှင်သန်အောင်တော့ဒုက္ခမျိုးစုံအသက်အန္တရာယ်ကိုအသက်ကိုပေးပြီးတော့သူတို့ရင်ဆိုင်ကြတယ်လို့ကျွန်တော်ပြောတယ်เนาะဆိုတဲ့အခါကျတော့သူတို့တွေကဒီကျွန်တော်တို့အစိုးရကိုလေเนาะအချင်းချင်းဆက်သွယ်ပြီးတော့ပြောဆိုလုတ်ကင်တောင်းဆိုရရှိတယ်လို့ပြောတော့လေသူတို့တွေမရကြဘူးပေါ့မရကြတဲ့အခါကျတော့တချို့တွေလည်းတိုက်ပွဲမှာအသက်ပေးသွားရတာရှိတယ်လက်နဲ့အင်အားမလုံလောက်လို့တချို့ကြတော့လေစိတ်ဓာတ်ကျပြီးတော့ထိုင်းဘက်ကိုထွက်သွားရတာရှိတယ်ဒါကျွန်တော်ပထမဆုံးဖုတ်ပြောတာနော်နော်
ဆိုအရာတွေရှိတယ်တချို့ကြတော့လေဘောင်းဆုံးပေါ့ဗျာအရာမျိုးတွေရှိတယ်ဆိုတော့ကျွန်တော်တို့ကြားသိရတယ်ဆိုရက်ကကြတော့နော်ဆိုရက်ကကြတော့ဘယ်လိုဖြစ်တယ်လဲဆိုတော့ဒီတောင်ပိုင်းမှာလေဒီလိုမျိုးပေါ့နော်ကျွန်တော်တို့ဦးစားပေးစီမံခန့်ခွဲတာတွေလွဲတာတွေရှိတယ်ဆိုတော့ကျွန်တော်တို့ကြားသိရတယ်ရှိတယ်အဲ့တော့အခုကျွန်တော်တို့ပြောနေတဲ့နော်ကျွန်တော်တို့ပလဲနယ်တစ်ခုတည်းမဟုတ်ဘူးဆိုတော့ကျွန်တော်ပြောချင်တာဝက်လက်နယ်တစ်ခုတည်းမဟုတ်ဘူးတောင်ပိုင်းမှာလည်းဖြစ်တယ်မြောက်ပိုင်းမှာလည်းဖြစ်တယ်အလဲပိုင်းမှာလည်းဖြစ်တယ်ဖြစ်တယ်ဆိုတော့စီမံခန့်ခွဲမှုမှာနော်လက်ရင်းလက်ဖျားတွေခွဲသလားဆိုတဲ့အကြောင်းအရာတွေရှိတယ်တကယ်လို့မြန်လက်ရင်းလက်ဖျားတွေကတကယ်လို့မြန်ခွဲတယ်ဆိုလို့ရှိရင်နော်တော်လန်ရေးကြီးမှာစိုးရိမ်စရာတွေရှိတယ်နော်ဆိုတော့တော်လန်ရေးကြီးမှာကအကုန်လုံးကဗျာနော်အကုန်လုံးကဘသူကမှခိုက်လို့လည်းမဟုတ်ဘူးဘသူကမှလည်းဟိုဟဖြစ်လို့မဟုတ်ကို့ဘက်ကတရားမျှတမှုအတွက်ထွက်လာတဲ့အချိန်မှာသူတို့တွေအကုန်လုံးကအယုကန်စိတ်နဲ့နော်အယုကန်စိတ်နဲ့တကယ်တကယ်တော့ဥဆောင်သူပုဂ္ဂိုလ်တွေအားလုံးကနော်လက်ရင်းလက်ဖျားကြောသားရင်သားမခွဲပဲနဲ့တကယ်တကယ်ရလာတဲ့အခါကျရင်ဒန်းတူညီမြတာတူညီမြတ်နော်တက်ဆင်ပြီးမယ်ဆိုတော့သူတို့မျှော်လင့်ချက်တွေရှိတယ်နော်အသက်တောင်ပေးထားတာဆိုတော့ယုံယုံမှတ်လို့ပုံအပ်ထားတယ်ရှိတယ်ပေါ့ဗျာနော်ဆိုတော့ဒီပေါ်မှာအဲ့လိုမျိုးတွေဖြစ်တာတွေများနေတယ်ဆိုရင်တော့တော်လည်ရေးအတွက်မကောင်းဘူးဗျာနော်တော်လည်ရေးအတွက်မကောင်းဘူး